Alam mingla ba. Tini ali ho. Sa biro tayo sa ngao sa tene tu do yali. Pero sa tene amale. Biro si pin tene amala. Pin tene biro si ba sa tene amale. So dilo li de mira yam yalo li no. Ajao dini gali nene si de video li ne di ma title li de ba ba no. Uba ma patama ga pin yin a kaman che gang amane lao la. Ara solution pin da de dua jo biro nao ga hao sa li la lu yale. Tua nene ro si me bo no. Azo say say si li ne na long zizi lai ta kao. Ara solution tayo sa ngao palo biro amale.
ဒါဆိုရင်ဒီလိုသုံးလုံးပေါင်းတဲ့ချိန်ဘယ်လိုပေါင်းရလဲဆိုအစပိုင်းပေါင်းတဲ့သူဆိုလို့ရှိရင်အကြံပေးချင်တာကနောက်ကနှလုံးကိုအရင်ပေါင်းရီအားရပြီးတော့မှជីရကြာပေါ့နော်အဲ့မှာပဲမမားတတ်ဘူးជីရလို့တခါနေပေါင်းရင်လည်းရတယ်ဒါပေမဲ့အဲ့ဒါကိုကျွမ်းမှာနော်အဲ့ဒါဆိုကြာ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 ရှိတယ်များစားလို့မမမမကြာကြာကြာကြအဲ့ဒါလေးကိုလေးတန်လေးကိုကိုအဲ့လိုကျင့်လိုက်ကျင့်ပြီးလို့ရှင်ဖင်းရင်းကိုမြင်လို့ရှင်တာပထမတန်လားဒုတိယတန်လားဆိုတော့အဲ့လိုလေးเนาะသိသွားမယ်ဟုတ်ပြီဒါမျိုးဆိုရင်ဆက်ပြီးတော့มาပေါ့เนาะဖင်းရင်းကိုနည်းနည်းပါးပါးသိသွားပြီဖင်းရင်းဆိုတာလည်းအားချင်းကျွမ်းသွားတဲ့မျိုးလည်းမဟုတ်ပါဘူးကိုယ့်ဘာကိုဖြည်းဖြည်းလေ့လာလို့ရပါတယ်ဟုတ်ပြီနောက်တစ်ခုကျတော့ဝကြကိုစပြီးတော့ပြောတော့မယ်လေစကားစပြောမယ်ဟုတ်ပြီလားစကားစပြောတဲ့အချိန်ကြောင့်လို့ရှင်ကိုကလေဒီဟာလေးကိုအရင်ကြည့်ရိုးရှင်းတဲ့ဝကြလို့ပြောတယ်ဘယ်လိုရိုးရှင်းတဲ့ဝကြဆိုတာဘယ်လိုပြောတာလဲဆိုတာဗမာလိုဘယ်လိုပြောလို့ရှင်တရုတ်လိုကဘယ်လိုပြောရမလဲဒီနားမှာကလေအကျဉ်းအဖြစ်ကလေးရှင်းပြထားတာနော် meaning ကလေကိုယ့်ဘာကိုရအောင်သွားပြီးတော့ဟိုယူချက်ရမှာနော်ဥပမာလောင်စရဲ့ဗီဒီယိုဆိုဟိုအရှိကနော် for မြန်မာ student ဆိုတဲ့1တို့2တို့3တို့အဲ့နားမှာ meaning တွေအများကြီးပေးထားပါတယ်အ meaning လေးတွေကြောင့်ကိုယ့်ဘာကိုအချိန်ယူပြီးတော့ရအောင်အရင်ချက်ဟုတ်ပြီ meaning ကိုရပြီဆိုလို့ရှိရင်သူ့ရဲ့ဝကြပဲဖြစ်ဖြစ်ဇကစုပဲဖြစ်ဖြစ်ဘယ်လိုဆက်ပြောရမလဲဆိုတာအစလေးလာရမယ်အဆင့်ပေါ့နော်အဲ့ဒါဆိုဥပမာအခုအကျဉ်းအဖြစ်ဒီနားလေးနည်းနည်းလေးအရင်ပြောပြလိုက်ပါဘာလဲဆိုလို့ရှိရင်ငါဆိုတာကဝော်လို့ပြောတယ်အဲ့မှာဝော်သုံးတန် white တဲ့အတန်ဝော်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါနင်ဆိုလို့ရှိရင်နီအဲအဲ့ဒါလည်းပဲသုံးတန်เนาะနီပြီးရင်သူဆိုတာကသာအဲအဲ့လိုနီဝော်သာအာဒါသိပြီကိုအဲ့ဒီထဲမှာအောင်မှာငါတို့ကျွန်တော်တို့အဲ့ဆိုဝော်မန်ဟုတ်မှာဝော်ပြီးတော့မန်ဟုတ်ပြီเนาะနင်တို့ဆိုလို့ရှိရင်နီမန်เนาะနီမန်ဟုတ်ပြီသူတို့ဆိုတော့သာမန်ဒါလေစာလုံးကိုတစ်လုံးနဲ့တစ်လုံးပေါင်းလိုက်ပြီလေစကားစုဖြစ်သွားပြီဆိုတဲ့ပုံစံပေါ့เนาะဟုတ်ပြီနောက်ပြီးတော့ငါဟာတော့မဟုတ်ငါရဲ့အဲ့ဒါတရုတ်မှာတလုံးထဲပဲငါဟာငါရဲ့ဆိုတာတရုတ်မှာ water နော်အဲ့ဒါငါဟာ water အဲ့ဒါဆိုပြည့်စုံပြီပြီးလို့ရှိရင်ငါရဲ့phone ဆို water電話အဲ့အမအဲ့ the ဆိုတာဟာလည်းဟုတ်တယ်ရဲ့လည်းဟုတ်တယ်သူကတလုံးချက်ထားရင်နှလုံးအဓိပ္ပာယ်ရတယ်နော်ဟုတ်ပြီအဲ့ဆိုဒီမှာငါဟာက water ဒါဆိုနင်ဟာဆိုရင်你的တော့မဟုတ်နင်ရဲ့နော်你的အဲ့你的錢ဟာဒါနေပစံလား你的錢ပေါ့နော်သူဟာဆိုရင်他的အဲအဲ့ဆိုညီ我他ရအောင်ချက်ထားဒီမှာ的လည်းရသွားတယ်အဲဒါဆိုဒါအကျဉ်းအဖြစ်နည်းနည်းလေးသိသွားပြီနော်ဟုတ်ပြီကဲဒီမှာဆက်ပြီးတော့မြန်မာလိုဘယ်လိုပြောရင်တရုတ်လိုဘယ်လိုပြောရလဲဝါကျလေးကိုကြည့်ပါမယ်နော်ဥပမာနံပါတ်1ကကျွန်တော်ကမြန်မာလူမျိုးပါအဲဆိုကျွန်တော် 我 ကဆိုတာက是我是ဟုတ်ပြီမြန်မာလူမျိုး缅甸人ဝါကျအပြောင်းလဲမရှိဘူးဘာမှလို့လဲဒီလိုပဲတရုတ်လိုလဲဒီလိုပဲအဲဆိုတော့我是缅甸人ဟုတ်ပြီနော်ဟုတ်ပြီနောက်တစ်ခုနံပါတ်1ကဟဲ့နင်ကစကားပြန်လားဆိုတော့နင်နီနော်ကဆိုတာကဖြစ်တည်ပြုတည်လေအဲဆိုရှစ်နီရှစ်အော်စကားပြန်လားစကားပြန်ဖန်ယီလားဆိုတာကမနီရှစ်ဖန်ယီမဟာအဲ့လိုပဲအစင်လိုက်ပဲဟုတ်တယ်နော်ဟုတ်ပြီနံပါတ်3သူကကျွန်တော်ရဲ့တငယ်ချင်းတဲ့အဲဆိုသူသားကဆိုတာရှစ်သားရှစ်ကျွန်တော်ရဲ့我的 hobby 等眼前朋友他是我的朋友他是我的朋友ဒါလေအဲ့စမပြောလိုက်တာပြီးကိုပါကိုအဆင်ပြေတယ်လို့ပြန်ပြောင်းလို့ရတယ်ဒီလိုပုံစံမျိုးဆိုရင်လို့ဗမာလိုဘယ်လိုပြောရင်တရုတ်လိုဘယ်လိုပြောအဲ့ဒါကိုပဲအဓိကပြောပြချင်တာเนาะ hobby နံပါတ်4ကကြတော့သူတို့ရဲ့တထေးကအရန်ကောင်းတယ်တဲ့ဆိုတော့သူတို့ဆိုတော့他们တထေး老板ရဲ့ကအမှန်တကယ်啊 the 他们的老板အဲ့တော့တော့ကိုမြုပ်ထားပြီးတော့မှ Tamen Lao Ban အဲ့ဒါလည်းပြောလို့ရတယ်အဲ့ရဲ့ဆိုတာမြုပ်ထားလို့ရတယ်ပေါ့နော် Tamen Lao Ban အရန်ကောင်းတယ်အရန်ကဟိန်ကောင်းတယ်ဟာဟောင်ဟိန်ဟောင် Tamen Lao Ban ဟန်ဟောင်အဲ့အဲ့မှာအဲ့တော့ဘယ်လိုပြောလဲဟုတ်ပြီနံပါတ်5တခုကြည့်ပါဦးဒီနေ့ငါတို့အလုံးမများဘူးတဲ့အဲ့ဆိုဒီနေ့今天เนาะဒါလေးတော့ရအောင်တော့ကိုကြိုပြီးချက်ထားမှာပေါ့今天ငါတို့我们အလုံးမများဘူးတဲ့အလုံးများတရားတရုတ်မှာမောင်လို့ပြောတယ်မများဆိုတော့ပို့မောင်လို့ပဲပြောတယ်ဒါဒီ negative တဲ့လည်းကိုပြောတတ်အောင်ပါနော်သွားတရားချွေမသွားဘူးပို့ချွေအဲ့ပို့လေးပဲထည့်လာရုံပဲလေနော်အဲ့ဆို今天我们不忙ဟုတ်ပြီနော်ဟုတ်ပြီဆက်ပြီးတော့ဆက်ကြည့်ပါအောင်ဒါလည်းပဲမပြောင်းသေးဘူးဒါကကျွန်တော်ရဲ့ phone တဲ့အဲ့ဆိုဒါကြွ
个是，这是这诺耶风我的电话，电话这诺耶风电话手机都表情来压吧嘞，这是我的电话，好比呢大家你好啦嘞，说大家这是你好，你的吗？这是你的吗？大家你好啦嘞，喏，好比大对个都别西啦嘞，说大对啊，这些大对个说是都也别西啦，他的别西东西吗？这些是他的东西吗？不喏。好比哎嘛，他的东西是东西是必须不，按说来各把各做，比如咱地他嘛不喏。好比那比如火炉噶被堵嘞嘞，火炉那人火噶那炉是啦人，那人噶是被堵嘞水，那人是水，那人是水，好比喏，火那是哎呀那的火那个啊火那的龙天来压的戒指那是喏那戒指。哎呀辣嘞，记录辣嘞，真好看！哎呀，的个，真好看，记录辣的，记录高的，那个戒指真好看。后面第一个表是阿么罗喏，得有不罗表，不嘛不罗表个，不应该哎，明年我多来啦，破他破呗喏。后面那我比较的嘛 ，Oh sorry， 那个，哎。不把这是个龙，不把这是个龙啊！啥表面咯？得用那不嘛呢啊？他来么好多，好比他说不露表么嘞？啊露多啊的，他说啊露多啊的，说得用嘛？格瑞亚是嘛？听阿没？他说多啊的啊露露表阿没？啊露说咯，去啊露露的上班，去上班啊露多啊的，哎啊露表阿没？上班去表露没有喏？去上班，很多位的，好比多位的格瑞亚去买很菜。去买菜，很多位的去买菜，好比喏，哎呀，讲喷吧，说喷的格瑞亚，哎呀，拉咩开，哎呀，讲空调，开空调，他说别送的，他别买格瑞亚吧嘞，对，格瑞亚个什么天咩，好比喏，老的龙个米贝的，贝的啊，贝的个格瑞亚，他说咯，关灯，好比喏，比如迪玛热吧嘞，热的格瑞亚。停，地嘛，这里，停这里，停这里，好比喏，给设计们那边瞧 ，English 个标嘞嘞 ，Korea 音下标的讲 English 个英语，讲英语，哎嘛，古巴古设备咯，切入下来，我们俺罗 English 个标嘞，我们讲英语，俺罗说啦 ，subject 撇多嘞 ，subject 虽然你也表现不落嘞，都要写嘛呗，好点喏，都冇用，哈，俺的天呀 ，English 个标嘞，我老板。讲英语，但没有说我切入亚比，不然我白买它喏。好比今天啊，看先来嘞，今天啊，看先的我叫了，得有罗打扫房间路标嘞，打扫出来个先呐，啊看个房间，阿拉说了打扫出来个 real 啊什么 ，real 啊什么，所以罗哩啊什么，你啊比较报的 subject 的啊，阿拉的啊么 low 喏，你啊比较报的 subject 的啊，各把各什么变他嘛喏，我嘛今天说啊，请我标嘞说啊，请啊啊请呗，阿拉我打扫今天房间路，阿罗标路没有喏，阿罗 solo 那么好。不，哎，叫今天打扫房间，好比喏。明天俺若来多来嘞，说明天说银标。昨天俺若我们多来多的说多的来的路标没，哎，叫去旅游路标嘞。咱们旅游说啦可以多啦，为了你啊里有多啦不？比如你你个个个标那么好，俺说旅游路东嘞喏，哎，叫昨天我们去旅游，好比喏。比如都有的呀多的呀说都啊他有的呀多的呀格瑞亚讲去比如有的呀泰国啊说他去泰国哎哎罗里表面喏比如南宋的古啊真的不散来住的啊说真的我不散来住的说格瑞亚音表来住的来拿比如嘛不散钱我来拿钱，我钱来拿，表露没有喏。啊，他里啊，格瑞亚巴的，我家阿拉里有，他里他背吧。后边闹什么闹的没有喏？不露表来说，没说我，没说我说哪个地方子？快的龙说了行，快个闹的龙说都也没说我哩。啊说，得用嘛把眼表阿么嘞？没说我眼表阿么？啊说，得用那不嘛呢啊？表面后边喏，啊说的龙快露表阿嘛？啊说的龙叫一个露表嘞。快说啦，杯子啊，说了多一个杯子，老表嘞，一个杯子，
托尼都沙欧的欧的，哎，阿说的欧国的言表，一本沙欧个脑脑嘛书，一本书，一本书，好比喏，比如风的龙的，阿说的龙的言表一个呗，对吧？的龙啊，的酷呗，一个。比如先风手机，一个手机，大概大概一部手机都表嘞，他们表啥么咯吧？一个嘞，呀嘞，喏，留言都先，好比 Angie 的车嘞，阿说的车的言表一件，比如嘛 Angie 衣服。一件衣服，好比呢，比如 a yet the long 的，说 the long 一瓶 ，a yet 酒，一瓶酒，一瓶酒 ，a yet the bling， 好比都那在上面我家里有奶奶几把喏，没说我说那个，等你冬里来把一把没，奶奶明儿里来把一把没喏，那不如冬嘞，说了好比那边炒的嘛子，就那是嘛古的要死的嘞，就那古的要死的啵喏，他说我是的个呀，哎呀表有啊古的要啊啊古啊哥哥的要个一个，他们都有嘛一个，哎呀表啊没，他讲我有一个哥哥，我有一个哥哥，好比喏，比如都哎呀亏的讲死的，都哎他家，好比是的哎呀表没有。亏的讲，阿说亏啊狗，阿闹嘛他们，的讲说嘞一只，谁嘛他们，喏阿说一只狗，他家有一只狗，好比喏，比如使用啊，老的嘛东亚要系列的，要东亚系列啵，喏使用工厂系的有东亚要三百个，喏啊老的嘛，阿老的嘛讲闹撇的，闹嘛三百个，先听下面来讲，三百个工人，工厂有三百个。工人，好比喏，今天啊，很阿妈子吃的嘞，说今天，今天，喏，哎说，吃的个里啊，煮，哎嘛，阿妈子很多菜都标嘞，菜噶很，很多菜，很阿妈子吃的，听到吗？热的龙腿来的，热出来，吃比多少标了，那叫今天煮了很多菜，今天煮很多菜，哎都标嘞呀嘞，今天煮菜很多，没有，对耶，第阿爷都个标嘞，阿奶阿妈都得苦那苦都说得有嘛，阿先标下嘞，比较嘛难个标下嘞，阿那里有嘛差别吧，喏。好比不是奶奶七杯吧，哎呦七杯的格里呀，哎言表借给，比如奶奶一点，哎言表们拿手嘛，不是说嘞拿钱拿手嘛天嘞，借给一点钱，借给一点钱，好比喏，那没说我嘞，好比那他说比如把表嘛来说 ，object 把嘞哈 ，object 把嘞哈，说了把嘞说，嘛，那天啊恁个考嘞，恁啊考看呀啦。喏，对嘛？恁个考的，说那个恁，恁啊考看亚的，阿拉说着得有嘛？不如表来说，老板叫你，哎嘛，恁个考看亚的，阿说着考的，说嘞格瑞亚耶，喏嘛，得地他喏底下里都拿业绩的喏，老板叫你，得天恁个考的，老板你叫，阿拉有撇大里面嘛，好不？得天考的，比如嘛恁，老板叫你 ，English 也 object 本身嘛呗，喏。我都过风色比没，我风色的都过表啊没办，都啊色看下来哩。他讲我打电话给他，我打电话给风色比的，哎呀表，比如嘛都他，我打电话给他，我打给他电话，他罗来下把嘞，滴他个滴打也闹嘛他嘞呀嘞，滴个 object 也闹嘛啵喏，好比。不是在的嘞，阿说不是啥啦在的啵，得有嘛哩在的吧？老路线啥啦啦、拍打啦、多啦啦，说阿里有变变特标嘞。大家有冇在的人标喜欢吃标？不是我在看呀啦，大家有冇虾路标嘞？喜欢吃虾，喏爱虾噶，喏嘛特么喏，喜欢吃虾。后边都讲没吃不嘞，没吃不都路标嘛，都啊没吃看呀啦，阿讲。不爱他，喏，不爱，没吃不，比如他，他不爱了，没表扬，他不爱就都没吃不，撇断没，阿讲不爱他，好比喏，你我给啥的苦没没的，阿说你啊没看呀的，阿拉说了，没没说了，问你，你那么想撇断嘞，想个钱的，你我给啥的苦没钱嘞，撇断嘞，他看那漂亮呀嘞，想么天嘞喏。没的，念过，问你，给啥的苦？一个是，哎嘛，一个噶嘞没说我哩，哎讲是说嘞，谁嘛听没？问你一个是，问你一个是，得地他喏，问也那嘛听阿嘛喏。再比如那个的苦嘞，才几来吧，我们喏没说我呗，都过来上的苦背嘞嘞，都啊背看呀啦，哎讲背的都过给他，哎嘛给他。来上的课一个礼物，礼物一个，没标呢，给他一个礼物，好比
နင့်ကို၅သိန်းပေးမယ်နင်ကပေးခံရတာအဲကြောင့်ကဲနီအဲအရင်ဆုံးကရိယာကိုမြန်မြန်ရှာလိုက်ပြီးတော့အဲ့နီနင်ကပေးခံရတယ်ဆိုအဲ့ကရိယာရဲ့အနောက်မှာဥမာကဲနီ၅သိန်း50ဝမ်ကဲနီ50ဝမ်ဟုတ်ပြီနော်နေကားခဏငါပေးနေကားခဏငါပေးငါကိုအဲ့ဆိုတော့ငါပေးဒီကရိယာကြည့်ကေနော်ကြည့်ကေပြီးတော့နေကားအိုင်နေကားဆိုတော့你的车ကြည့်ကေ你的车ဒါမဲ့ဒီနားမှာတော့ခဏဆိုတာပါလိုက်သေးတယ်အဲ့ခဏကနောင်ရဲ့အရှိမထည့်ရမယ်အကြောင်းကြည့်ကေ一下你的车တော့မဟုတ်ဒီနားမှာကေမြုပ်ထားလိုက်တာဆိုကြည့် 一下你的车ကြည့် 你的车အဲ့လိုပြောရမယ်အဲ့တော့မှာ一下က车ရဲ့အရှိမကြည့် 一下你的车ဒါလေးက measure word လေးနဲ့သက်ဆိုင်တဲ့ဝါကြလေးတွေဒီပုံစံလေးကိုသိလို့ရှိရင်ဝါကြကိုချဲ့လိုက်ဒါဆိုလို့ရှိရင်ပြောတတ်သွားမယ်เนาะဟုတ်ပြီနောက်ထပ်အဆက်လေးဆက်ကြည့်ရအောင်အမေးဝါကြအမေးကပုံစံအမျိုးမျိုးရှိတယ်အဲ့ဒါလေးကိုတစ်မျိုးလေးကိုနည်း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 စီပြောပြထားပေးပါတယ်ဥပမာလားပေါ့เนาะလားဆိုတာကမားအမားဥပမာနံပါတ်1အဆက်စားသလားတဲ့အဆက်ဆိုတာကလားတော့စားဒီယာကရိယာအရင်ပြောမယ်ချူအဆက်လားတော့လားမား吃辣的吗吃辣的吗ကရိယာအရင်ပြောမယ်နော်တတိထားပါကိုလာတောက်မလားတဲ့အဲ့ဆိုကိုလာတောက်ဒီတောက်ဒီအရင်ပြောမယ်ဟကိုလာခလမဟခလမရိုးရိုးရှင်းရှင်းပဲနော်ဟခလမဆေးတောက်ပြီးပြီလားတဲ့ဆေးတောက်ဒီ吃药တရုတ်မှာဆေးစားဒီလို့ပြောတယ်အဲကြောင့် chin နဲ့ပဲသုံးတယ်吃药了吗ဆေးတောက်ပြီးပြီလားတဲ့နော်ပြီးတော့အိမ်ရောက်ပြီလားအိမ်ရောက်ဒီတောက်ကြာ了吗到家了吗到家了吗好比喏设计没喏啊都啊啥都啊啥嘛啦的啊都啊都一起都啊啥的格里亚演表没喏去吃比如嘛啊啊啥叫做得有嘛东西路表的东西库那里得靠把的的别西他们都啊别西嘞好的啊啥嘞好的东西说得有嘛得一百年还是的得地他吧喏别你啊嘛是对你啊来သူရဲ့အဓိပ္ပာယ်ကကွဲသွားလိမ့်မယ်ဆိုတော့一起去吃东西吗အဲ့လိုလေးပဲဟုတ်ပြီဒီနေ့အချိန်ပိုစင်းမလားဒီနေ့今天အချိန်ပိုစင်းသည်加班အဲ့ဒါကမှမ今天加班吗မေးချင်နေရတယ်ဒါပေမဲ့မဖြစ်သေးတဲ့ကိစ္စဆိုတော့တရုတ်မှာ要ဆိုတဲ့မယ်ဆိုတဲ့တဘောပေါ့เนาะအချိန်ပိုစင်းရမလားပေါ့ဆို今天要加班吗အဲ့လိုလေးပြောတယ်ဟုတ်ပြီနောက်ပြီးတော့မှလေမားနဲ့မဆုံးမဟုတ်တဲ့လားဆိုတာနဲ့အဆုံးမဟုတ်တဲ့ဟိုအမေးဝကြလေးလည်းရှိတယ်လေဥပမာနံပါတ်1ကဘာလဲเนาะဘာလဲဟုတ်ပြီတရုတ်မှာဘာလဲကပုံတရားရှမလို့ပြောတယ်အဲ့ဒါကိုဒါပေမဲ့သူ့နေရာလေးကိုကြည့်ဘာလို့လဲကြော်ရှမလို့ဒီဆိုရယ်ကရိယာပါလာပြီဆိုလို့ရှင်ရှမရဲ့အရှိမထဲမှာကြော်ရှမဒါပေမဲ့ဆက်ကြည့်ဘာအလုတ်လုတ်လဲတဲ့အဲ့ဆိုအလုတ်ဆိုရဲဒီမှာနှောင်းကပေါ်လာတယ်အဲ့ဆိုဘယ်လိုထဲမှာလဲသူကဆမောရဲ့အနောက်မှာထဲရမယ်အဲ့ကြောင့်ကြော့ဆမောကဘာလုတ်လဲအလုတ်ကကုန်းကြော့ကအနောက်မှာထဲရမှာကြော့ဆမောကုန်းကြော့အဲ့မှာကြော့ကုန်းကြော့ဆမောပြောလို့မရပါဘူးเนาะဒီပုံစံလေးတတိထားမယ်เนาะကရိယာဆိုရင်ဆမောရဲ့အရှိမနှောင်းဆိုရင်ဆမောရဲ့အနောက်မှာเนาะဟုတ်ပြီဒီမှာကြည့်ပါစားလဲ吃什么ကရိယာ吃အရှိမထဲမယ်ပြီးတော့ပါဟင်းစားလဲ吃什么菜ဟင်းကအနောက်မှာဖြစ်သွားတယ်เนาะ吃什么菜ဘာဝယ်လဲ买什么ဘာပစ္စည်းဝယ်လဲ买什么东西东西နောက်အနောက်မှာထည့်သွားမယ်เนาะဘာတောက်လဲ喝什么喝到底喝什么ဘာအေးတောက်မလဲ喝什么饮料ဘာမှနဲ့တရုတ်နဲ့တခြားစီဖြစ်သွားရင်เนาะတတိထားပေးပါ喝什么饮料ဟုတ်ပြီเนาะနောက်တစ်ခုဆက်လာမယ်เนาะဘာလို့为什么ဒီမျိုးလေးတွေကကိုအလွတ်ချက်မှတ်ထားမှာเนาะ为什么嘿ဘာလို့မလာလဲ为什么没有来เนาะ为什么အဲ့တိုင်းပဲပြောသွားမလာဘူး没有来为什么没有来为什么不来ရပါတယ်嘿ဘာလို့ဒီလောက်မြန်လဲ为什么ဒီလောက်这么慢的快为什么这么快为什么这么快好比เนาะနောက်တစ်ခုကကြဘယ်လိုလဲ怎么样ပုံသေးပဲเนาะအသုံးများတဲ့အမေးလေးတွေ怎么样အမေကျမရေးဘယ်လိုလဲနီမမနင့်မေမေတော့身体ကျမရေးဘယ်လိုလဲ怎么样ဒါလည်းပဲသူ့ရဲ့အစဉ်လိုက်နေပါပဲเนาะနီမမ身体怎么样
hey, dinga, below chamele, whom I aim a goa hinted at you. The tiao yu, dinga, dinga the gown, what the yoma jarong, I am measure walk at tiao lupure. The tiao yu, below chelle, dama jo, below lelo maho bene, ho numb a garia balare, so dama bedone, dama young jo lumabio, dama jo, a joga young go pure like it, jone la don't like it, dama jo, how be no? Now to Amelia Tajiba, Bema. Nali, Matano Pondi, Nali, Bema Lolo, Zai Nali Gonzo, Bema, Niao Bures, Zai Liu Tebia, Shima, Ajano Yangoma, Zai Yangguang, Dua Ema, Tazai Jia, E Alolino, Zai Nali Gonzo, Lolo, Zai Nali Gonzo, Bema Dole Jarale, Tri Nali, Bena Dodi, Lady, Wanlo.去哪里玩了多的你呀比如嘛累的那都也帮着你呢多的你呀把漏的哎我们嘛啊漏多的就来去工厂上班使用多的漏漏的去一言表比如你要表比如把漏的有表呢那都也帮着你帮着好比大家白嘛那如果叫做哪个说白的苦白的药啊你没有白的龙天有表了呢我们嘛他白三个嘞对吧他来啥的苦啥呢哈啥刚来的他白三个嘞这是白山哪个店的对吧、啊、哎没说我过变天啊没哪个店店是吧山这是哪个店的这是哪个店的白 A 个念 A 嘞白 A 哪个包 A 是吧也没说我嘞个白讲哪包了没标嘛哪个店哪个包个变天里系列哪个包是你的念 A 哪个包是你的白 A 个念哈嘞你 A 嘞那我 A 个没特别呢哈嘞都来的嘞啊叫你的是多嘞喏好比那时候哈嘞百度水喏那片百度办多阿么嘞那片明天百度水办多阿的也应表去银行明天水去银行明天水去银行不是一个不住哈嘞钱包是谁的啊地带呗喏钱包是撇的谁的不住哈嘞啊闹得喽白钱阿咪喏什么时候白钱拉布们嘞什么时候要来送拉布别的什么时候要来送拉布别的比如白钱阿嘞什么时候有空嘛喏什么时候噶蹦的呗比如阿的有空看那对家呀哦见一下啊看那一下对的所以说 Gary 啊见是吗天没见一下地方上你有的哪趟自己吧喏当初路线里爸妈妈的不都没有 begin 啊现在所路线啥点路线啊现在都要累没喏